full and banana fit ယောက်ျားလေးတွေကတစ်ဖက်မှာယက်ပြီးမှမိန်းကလေးတွေကတစ်ဖက်မှာယက်မယ်နောက်ပြီးတော့မိန်းကလေးတွေကလက်မှာbanana ไก่นี่มาหัวปากมาแยกนี่แหละยောက်จ้าเลือดโอ้ช่วยมาဖြစ်ပါတယ်เนาะเอเลยောက်ยောက်กันนี่มาပြောไล่เลยဟုတ်တယ်ยောက်ยောက်กันนี่ပေါ့เนาะ2ချက်တော့2ချက်3ချက်လောက်ရှင်းကန်ချက်အဲ့ဒီ banana လောက်ဖုတ်ဖုတ်ဖုတ် banana လောက်ဖုတ်တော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 ်โอเคโอเคโอเคဟုတ်တယ်ဒီမှာဖြစ်နေကြတယ်เนาะဒီမှာကြည့်သူတို့တွေကညစ်တယ်တဲ့ဘာလို့ဆိုရင်သူမနောက်ချမှတ်လာတယ်တဲ့ This is not fair ၃လုံးဖြစ်သွားမှာ